တကယ်ချင်းတို့အားလုံးပဲမင်္ဂလာပါဇလတန်းကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့2000ခုနှစ်ကနေ2010ခုနှစ်အတွင်းမှာဖရှိခဲ့တဲ့များဇလန်တွေကနမကျော်ထိတ်တန်းဇလန်ဆယ်ဘုတ်ကိုရွေးချယ်တင်ဆက်ပေးမှာပဲဖြစ်ပါတယ်ဘယ်စကားတွေဖြစ်မလဲဆိုတာကတော့ကျွန်တော်နဲ့ဒီလိုဗီဒီယိုလေးဆုံးတဲ့ဒီလိုက်ပါကြည့်ရှုအားပေးနိုင်ဖို့ဖိတ်ခေါ်ပါတယ်နံပါတ်10 Bands Lady Ring 2006 1944ခုနှစ်စပိန်ပြည်တွင်းစစ်ကြီးရဲ့ရဲစက်မှုတွေကြားထဲမှာအိုလီဗီယာဆိုတဲ့မင်းမငယ်လေးတစ်ယောက်ရှိပါတယ်ဒီမှာကသူ့ရဲ့စိတ်ကူးရင်ကဘာကြီးတွေကိုထွက်ပြေးခဲ့ပါတယ်ဒါပေမဲ့အဲ့ဒီကဘာကလည်းပုံမြင်တွေထဲကလိုမလားပါပဲနဲ့ကျောင်းမဖွယ်ကောင်းတော့ပါတယ်လက်တွေ့လောကရဲ့ရက်စက်မှုနဲ့စိတ်ကူးရင်လောကရဲ့ဒုကြဆန်းပြမှုတွေကိုပေါင်းစပ်ပုံပေါ်ရကူထားပြီးတော့ဝိုင်းအတိတ်ဘက်ကိုရှာဖွေပြထားတဲ့ဤပညာလက်ရမြောက်ဇလန်တမှုဖြစ်တဲ့အတွက်ကြောင့်တကယ်ချင်းတို့ဖြစ်မနေပြီးဆန်ကြည့်တဲ့ဇလန်ကောင်တမှုဖြစ်လက်မှတ်တစ်စိမ်နှံကနေဝေထုတ်တစ်ဆက်ပေးလိုက်ပါတယ်နံပါတ်9 Children of Men 2006အနာနဲ့ကဘာကြီးထဲမှာကလေးမမွေးနိုင်တော့တာ16နှစ်ရှိနေပါပြီလူသားမျိုးတွေကမျိုးတုံမှုလက်တကအလိုမှာပဲကိုဝင်ရှိနေတဲ့မျိုးသမီးတစ်ယောက်ကိုတွေ့လိုက်ရတဲ့အခါသူမကိုဘေးကင်းရာစီကိုပို့ဆောင်ပေးဖို့အတွက်ကြိုးစားတဲ့ခီးစဉ်တွေကစစ်ပွဲတွေအုပ်ဝတောင်းနေတဲ့ကြားထဲမှာပဲရန်ကိုခတ်ခဲကြမ်းတမ်းလို့နေခဲ့ပါတယ်21ရိုက်ကူထားတဲ့တိုက်ပွဲဝင်ကန်းတွေကကျွန်တော်တို့အားလုံးဇလန်းလေးမှာကိုယ်တိုင်ကိုချပါဝင်တီးဆောင်နေတဲ့ပုံစံမျိုးဖြစ်အောင်လက်ခုပုံဖော်ပေးထားတဲ့အတွက်ကြောင့်တကယ်ချင်းတို့ဖြစ်မနေမိဆန်ကြည့်တဲ့ဇလန်းကောင်တပုတ်ချင်းလက်မှတ်9နေရာကနေရွေးထုတ်တစ်ဆက်ပေးလိုက်ပါတယ်နံပါတ်10 The Prestige 2006ရင်းနဲ့ဆရာမြောက်ကြားကအားပြည့်မှုတွေကတခါတလေမှာတော့အသက်နေရှင်ရရဲ့ထေရင်ပြင်းထန်နေတတ်ပါတယ်တစ်ဖက်လူရဲ့လျှို့ဝှက်ချက်ကိုတီးဖို့ကြိုးစားရင်းကနေသူတို့ဘဝတွေကဖြည်းဖြည်းနဲ့ပျက်စီးခြင်းစီကိုဥတီလာခဲ့ပါတယ်မင်းတခြားကြည့်နေလားဆိုတော့မင်းကိုနဲ့တူဇလန်တစ်လျှောက်လုံးကလက်ွက်တွေနဲ့ပြည့်နေပြီးတော့အဆုံးသတ်မှာတော့ကျွန်တော်တို့အားလုံးကိုမင်းသက်သွားစေနိုင်မဲ့ဇလန်မျိုးလိုဖြစ်လာကြအောင်တကယ်ဆိုလို့လုံးဝတမ်းမဲ့လို့တင်းတဲ့ဇလန်ကောင်တပုတ်ချင်းနံပါတ်10ညကနေရွေးထုတ်တစ်ဆက်ပေးလိုက်ပါတယ်ဒါခုနှစ် City of God 2002ဘရာဇီးနိုင်ငံရဲ့အနည်းအရှိဆုံးရက်ွက်တစ်ခုမှာရှင်သန်ဖို့အတွက်ဆိုရင်တော့တနက်ကင်မလားဒါမှမဟုတ်ကင်မရာကင်မလားခလေးတငယ်တွေထေလက်နဲ့ကင်ပြီးတော့ရာဇဝတ်မှုတွေကျွမ်းနေတယ်ချန်တလာရဲ့ပတ်ဝန်းကျင်ရဲ့ဖြစ်မှန်တွေပေါ်မှာအခြေခံပြီးတော့ရကူပုံပေါ်ထားတဲ့ဇလန်ဝတ်လိုပဲဖြစ်ပါတယ်ဒီကားရဲ့ရချက်တွေကကျွန်တော်တို့တွေကိုသက်ရှူမှလုံးစီမှာဖြစ်ပြီးတော့ယူအောင်လောကထဲမှာရှိတဲ့ဆွေးရုပ်ချင်းတာဆေးရလပါချင်းတွေမျိုးဝါထင်ထင်မြစ်တွေကန်စားလို့ခေါ်လို့မယ်ဇလန်ကောင်းလို့ခေတာကြောင့်တကယ်ချင်းတို့လုံးဝလက်မလို့တင်တဲ့ဇလန်ကောင်းတပုတ်ဖြစ်နံပါတ်9ညကနေရွေးထုတ်တစ်ဆက်ပေးထားပါတယ်နံပါတ်6 Eternal Sunshine of the Spotless Mind 2004နာကျင်စရာကောင်းတဲ့အချိန်ကြီးမှတ်တရတွေကိုအုံနောက်ထဲကနေဖြတ်ထုတ်ပြလို့ရမယ်ဆိုရင်တကယ်ချင်းဆိုရင်ဖြတ်မှာလားဂျိုးဝဲဆိုတဲ့သူတရားရှိတယ်သူချစ်သူနဲ့ပတ်သက်တဲ့မှတ်တရတွေကိုဖြတ်ထုတ်ဖို့အတွက်ကြိုးစားနေနေမှာအဲ့ဒီမတ်တရားတွေကဘယ်လောက်ထိတန်ဖိုးရှိလဲဆိုတာတွေကိုပြန်လည်ပြီးတော့သတိရလာတဲ့အခါဒီဇလန်လီကစိတ်ကူးရဲ့ဆံမလို့တူကြတဲ့ရဲ့ချက်တွေနဲ့လူတယောက်ရဲ့နှလုံးသားတဲ့ကိုကြိုက်ပြထားတဲ့ဒီပညာမြောင်းလုံးတဲ့ဇလန်ကောင်တစ်ပုဒ်ဖြစ်တာကြောင့်တကယ်ကြီးတို့မိစန်ကြီးကိုတိုက်တန်တဲ့ဇလန်ကောင်တစ်ပုဒ်ဖြစ်နံပါတ်6ရာကနေရွေးထုတ်တစ်ဆက်ပေးထားပါတယ်နံပါတ်5 Slumdog Millionaire 2008အိန္ဒိယရဲ့စေးသွမ်းရဲ့ဘက်ကပညာမတတ်တဲ့ကောင်လေးတယောက်လုံးလုပ်ပြီးတော့ Who Wants to be a Millionaire ဆိုတဲ့ပြန်ပွဲမှာအဖြစ်မှန်တွေကိုခုံသိနေရတယ်သူဖြစ်နေတဲ့မေဂူလာရဲ့နောက်ွယ်မှာတော့သူဖြစ်တန်းကြီးရတဲ့ခါတီလာရဲ့ဟွာတင်ငန်းစာတွေကရှိနေပြန်ပါတယ်အချက်ဒုက္ခနဲ့ကံကြမ္မာကိုအလောက်အပပေါင်းဆက်ထားပြီးတော့ကျွန်တော်ပြည်သက်တွေကိုကြီးညိုဖို့ပြေဝပေးဆွဲနိုင်မယ်ဇလန်ကောင်းလေးတစ်ပုဒ်ဖြစ်တာကြောင့်တကယ်ချင်းတို့ဖြစ်မနေမိဆိုင်ကြည့်တဲ့ဇလန်ကောင်းတစ်ပုဒ်ဖြစ်နံပါတ်9လေးကနေရွေးထုတ်တင်ဆက်ပေးထားပါတယ်နံပါတ်4 No Country for Old Men 2009တော့ကလာတော့ဖြစ်ထားတဲ့ဒေါ်လာ2 သန်းကိုကောက်လိုက်တာကကံကောင်းခြင်းလားဒါမှမဟုတ်ကန်ဆိုးခြင်းတစ်ခုပဲလားအဲ့ဒီငွေနောက်ကိုလိုက်နေတဲ့ ASS လူသက်မာကြီးဖြစ်တဲ့အန်တွန်ချာဂါဆိုတဲ့ဘယ်ကြီးကဂျိုယာလူကိုကျွေးစီရောက်ပြီးတော့အသက်ရှင်ဝင်ပေးမလားတက်မလားဆိုပြီးတော့ဆုံးဖြတ်တတ်တဲ့သူပါစကားပြောရင်းနဲ့ယူရှင်ပတ်ဝန်းကျင်တန်ပြီးကပဲကျွန်တော်တို့ကိုကြောင်းတုံလုံးဆက်လက်ပြီးတော့ပြောင်းပြောင်းလွန်တဲ့ရာဇဝတ်မှုစကားကြီးပဲဖြစ်ပါတယ်ဒါကြောင့်ပဲတကယ်ချင်းတို့မိစန်ချီမို့တိုက်တဲ့ဇလန်ကောင်တပုံဖြစ်နံပါတ်4ညကနေရွေးထုတ်တစ်ဆက်ပေးထားပါတယ်နံပါတ်3 The Departed 2006ဘသူကလူကောင်းလဲလူကလူဆိုးလဲဆိုတာခွဲခြားဖို့ခက်ခဲတဲ့ဂိုင်းဆန်လောကကြောင်းဇလန်ပါရဲဖွဲ့စည်းထဲမှာလူဆိုးဘက်ကသရှိုးရှိတယ်လို့လူဆိုးခိုင်းထဲမှာလည်းရဲဘက်ကသရှိုးရှိနေပါတယ်ဒီဇလန်လေးကတယောက်ကိုတယောက်ပေါ်တော်မှုကြိုးစားကြပုံတွေကိုတဲထိန်မှုဆန်ဆန်ကြည့်ရှုရမယ်ဇလန်မျိုးပါမာတင်စကောစီရဲ့လက်ရဖြစ်ပြီးတော့ဇက်ရှိန်တက်လာတဲ့အများသစ္စာပေါင်းမှုတွေနဲ့တိထက်တန်တွေကိုမြင်တိခံစားရမယ်ဇလန်ပုံစံမျိုးဖြစ်ပါတယ်ဒါကြောင့်မဲတကယ်ချင်းတို့မြေစမ်းကြည့်ဖို့တိုက်ချက်ခဲ့ဇလန်ကောင်တစ်ခုဖြစ်နံပါတ်3ညကနေဝေထုတ်တစ်ဆက်ပေးထားပါတယ်နံပါတ်2 The Dark Knight 2008 Gordon Split ရဲ့အမောင်တို့တွေမှာ Batman ဟာတရားဥပဒေအတွက်တိုက်ပွဲဝင်နေပေမယ့်ဒီတစ်ခါရန်သူကတော့အရင်လူတွေနဲ့လုံးဝမတူပါဘူး။ Joker ဆိုရဲဗတ်သမားတစ်ယောက်ရှိတယ်။
သူကလုံးဝဝင်မမှတ်ပဲနဲ့ကဘာကြီးဖက်စီကောတာကိုပဲထိုင်ပြီးတော့ကြည့်ချင်နေတဲ့သူမျိုးပါဒီဇန်ကားထဲမှာသူရဲ့ကောင်းတဲ့ VN ဂျာကခွာခြားချက်တွေကိုအချင်းမြောင်းသွားစီပြီးတော့စိတ်ပညာဆန်ဆန်နဲ့လူသားတွေရဲ့မောင်းမချမ်းကိုဒီဘက်ရိုက်ကူးထားတဲ့ထိတ်တဲ့အရှင်တွေလာကားကောင်းတကားဖြစ်တာကြောင့်တကယ်ချင်းတို့ပြန်လဲတ िश ူခါစားတဲ့ဇာတ်လမ်းကိုတပုံခေနံပါတ်2ညကနေရွေးထုတ်တက်ဆက်ပေးထားပါတယ်နံပါတ်1 The Love of the Rings The Return of the King လောက်တော့လူသားတွေ F တွေနဲ့ Dwarf တွေရဲ့နောက်ဆုံးကြံကြမှာကဒီတိုက်ပွဲကြီးပေါ်မှာမူတည်နေပါတယ်ခေါင်းဆိုးဝါဆော်ရင်ရဲ့ strategy ကမိတဝါစီကိုချီတက်လာတဲ့ချိန်မှာပဲဖရိုဒိုဆိုတဲ့ဘယ်လေးကတော့ကွာကြီးကိုကယ်တင်ဖို့အတွက်တခုလေးသောလက်စွပ်ကိုဖျက်ဆီးဖို့ကြိုးစားနေပါတယ်မိတ်ဆွေကြီးအချင်းသစ္စာတရားနဲ့သွေးကောင်းဗီဇမှုကိုကောင်းဆုံးပုံပေါ်ရထူထားတဲ့ဖန်တစီရုပ်ရှင်လောကရဲ့အထောက်ထိပ်ဇာတ်လမ်းတစ်ပုဒ်ဖြစ်ပြီးတော့ Oscar Statue ကိုသိပိုက်နိုင်ခဲ့တဲ့ The Lord of the Rings ရဲ့ဂန်နူမြောက်လုံးနဲ့သတိမယုံရှင်ဖြစ်တာကြောင့်တကယ်ချင်းတို့ပြန်လည်မရတဲ့ဇာတ်လမ်းတစ်ပုဒ်ဖြစ်နံပါတ်1ညကနေရွေးထုတ်တက်ဆက်ပေးလိုက်ပါတယ်ဖောက်ပြပြီးခဲ့တဲ့ခိတ်တန်းဇာတ်လမ်းဆက်ဖို့သဘောကျတဲ့တမန်လို့ပြောနေပါတယ်တကယ်ချင်းတို့ပန်မကြည့်ဘူးဆိုလို့ရှိရင်တော့ကျွန်တော်ရဲ့ channel လေးကို like share subscribe follow လေးနှိပ်ထားပြီးတော့အဆောင်အားပေးလိုက်ပါတယ်ဒီနေ့အားလုံးလည်းနောက်ထပ်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြရအောင်အားလုံးကိုကျေးဇူးတင်ပါတယ်